ရေဒီယိုအန်ယူဂျီသောရရှင်များမင်္ဂလာပါခင်ဗျာကုချန်စပြီ2024ခုနှစ်အောက်တိုဘာလ6ရက်နေ့ညပိုင်းမှာတင်ပြပေးမယ်ရေဒီယိုအန်ယူဂျီစီးရီးသတင်းများကိုကျွန်တော်ရန်နိုင်ကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာပထမဆုံးတင်ဆက်ပေးခြင်းနဲ့စီးရီးသတင်းကတော့ပေါင်မြူနယ်မှာရှိတဲ့ရွှေဘုံသာပြူရွာကို PDF တွေစီးနှင်တိုက်ခတ်ခဲ့ရမှာစစ်အုပ်စုဘက်က2ဦးသေပြီး4ဦးအရှင်ဖမ်းမိခဲ့တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်ပဲခူးတိုင်းပေါင်မြူနယ်ရွှေဘုံသာပြူစောဒီရွာကိုပြည်သူ့ကာကွယ်ရေး PDF ပူးပေါင်းတပ်တွေစီးနှင်တိုက်ခတ်ခဲ့ရာစစ်အုပ်စုဘက်က2ဦးသေဆုံးပြီး4ဦးအရှင်ဖမ်းမိခဲ့တယ်လို့ပေါက်ပကဖကပြောပါတယ်ရွှေဘုံသာပြူရွာကို PDF ပူးပေါင်းတပ်ဖွဲ့ကမနေ့ကအော်တိုဘားလ9ရက်မနက်9နာရီခွဲကမှဝင်ရောက်တိုက်ခတ်ခဲ့တာဖြစ်ပြီးစစ်ကောင်စီတပ်ရဲ့မြေပြင်စစ်ကူနဲ့လေကြောင်းတိုက်ခတ်မှုတွေကြောင့်စခန်းမသိမ်းနိုင်ခဲ့ဘူးလို့ဆိုပါတယ်ရန်သူဘက်ကစစ်ကူလာတဲ့အနေထားရော Jet Fighter နဲ့ Jet Radar တွေရောကြောင့်သိမ်းနိုင်တဲ့အဆင့်ထိတော့မရောက်ခဲ့ဘူးရွှေဘုံသာနဲ့ထိစပ်နေတဲ့စပန်ရွာတဲ့အထိဝင်နိုင်ခဲ့တယ်ကင်းကုံသုံးကုံကိုတိမ့်နိုင်ခဲ့တယ်လို့ပေါက်ပကဖကတောင်းရှိသူတို့ကပြောပါလေတိုက်ပွဲဖြစ်ပွားနေချိန်မနက်9နာရီခွဲကမှစစ်ကောင်စီတပ်က Jet Fighter နဲ့တစ်ကြိမ်9နိုင်ဝင်းကျင်မှာတစ်ကြိမ်လေကြောင်းကနေတိုက်ခတ်ခဲ့တယ်လို့သိရပါတယ်စစ်ကောင်စီဘက်ကလေကြောင်းတိုက်ခတ်မှုတွေရှိပေမဲ့စခန်းကိုစီးနှင်းတိုက်ခတ်မှုတွင်စစ်သား2ဦးနဲ့ပြူစောတီ3ဦးကိုရှင်ဖမ်းမိက MA2 တနက်တလတ်တင်းစီရရှိခဲ့တယ်လို့ပေါက်ပကဖကအသိပေးပါတယ်တိုက်ပွဲတွင်စစ်တပ်ဘက်ကလက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်ဇပမျောကျေးရွာကအမျိုးသားတူတေဆုံးပြီးတူတန်ရသွားတယ်လို့လည်းသိရပါဗျ။အကြမ်းမစစ်တပ်က81မမနဲ့ပစ်တာကြောင့်ဇပံမျောရွာကမျိုးသားတူတေဆုံးကတန်ရရသွားတဲ့သူဟာအသက်အန္တရာယ်မဆိုးရင်ရပဲစေကုသမှုခံယူနေတယ်လို့ပေါက်ပကဖတောင်းရှိသူကဆိုပါလေ။ဒီတိုက်ခတ်မှုကိုပေါက်မြိုင်တပ်ပေါင်းစု7 Star ပခုတ်ကူခရိုင်တရင်အမှတ်1 12 15 16 18ပေါက်မြောက်ပိုင်းတော်လိုင်းတပ်ဦးနဲ့မာမိတ်တပ်ဖွဲ့တွေပူးပေါင်းဆင်နွှဲခဲ့တာဖြစ်ပြီးပြည်သူ့ကာကွယ်ရေးဘော်တွေအထူးကဲ့မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါပါတယ်ခင်ဗျာ။ခုတခါပန်ဝါမြို့ကိုသွားတဲ့လမ်းပေါ်ကစစ်စခန်းအချို့ကို KIA ထပ်မံသိမ်းပိုက်တယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။ကချင်ပြည်နယ်ချီဝင်မြို့နယ်ပန်ဝါမြို့ကိုသွားတဲ့လမ်းပေါ်ကစစ်ကောင်စီလက်အောက်ခံတပ်စခန်းအချို့ကိုကချင်လွတ်လပ်ရေးတပ်မတော် KIA ပါတဲ့ပူးပေါင်းတပ်ကတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့စစ်ရေးသတင်းရင်းမြစ်တွေကပြောပါတယ်။ဆောက်လော်မြို့နယ်ချီဝင်မြို့ကိုတိုက်ခိုက်သိမ်းပိုက်ထားတဲ့ KIA ပူးပေါင်းတပ်ဟာအော်တိုဘားလ3ရက်နေ့မှာချီဝေပန်ဝါလမ်းပေါ်က7မိုင် BGF စခန်းကိုသိမ်းပိုက်ခဲ့ပြီးအော်တိုဘားလ4ရက်မှာပန်ဝါသွားတဲ့လမ်းပေါ်ကလမ်းကျော်စစ်ကောင်စီယာယီစခန်းကိုသိမ်းပိုက်နိုင်ခဲ့တာလို့ဆိုပါတယ်။စစ်ကောင်စီနဲ့ပြည်သူ့စစ်ဖွဲ့တွေရှိရာလမ်းကျော်စစ်ကောင်စီယာယီစခန်းကိုသိမ်းပိုက်နိုင်ခဲ့ခြင်းမှာလက်နက်ခဲယံတွေရရှိခဲ့တယ်လို့လည်းအသိပေးပါတယ်။အခုသိမ်းပိုက်နိုင်ခဲ့တဲ့စခန်းတွေဟာပန်ဝါမြို့အနီးကစခန်းတွေဖြစ်ပြီးပန်ဝါမြို့ကို KIA နဲ့ပူးပေါင်းတပ်တွေထိုးစစ်ဆင်ဖို့ပြင်ဆင်နေတာဖြစ်နိုင်တယ်လို့စစ်ရေးလေလာသူတွေကဆိုပါတယ်။ပန်ဝါသွားတဲ့လမ်းပေါ်ကစစ်ကောင်စီစခန်းတွေကို KIA နဲ့ပူးပေါင်းတပ်တွေသိမ်းပိုက်နိုင်ခဲ့တာနဲ့ပတ်သက်လို့ KIA သတင်းပြန်ကြားရေးဌာနကအော်တိုဘားလ6ရက်နေ့မွန်းလပိုင်းထိတရားဝင်ထုတ်ပြန်တာတော့မရှိသေးပါဘူး။KIA နဲ့ KPDF ပူးပေါင်းတပ်ဟာစက်တင်ဘာလ29ရက်ကနေအော်တိုဘားလ2ရက်အထိ4ရက်အတွင်းချီဝေနဲ့ဆော့လော်မြို့တို့ကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးစစ်တုံးပန်းနဲ့လက်နက်ခဲယံတွေရရှိခဲ့ပါတယ်။ချီဝေတိုက်ပွဲမှာအထင်အားသွားတဲ့စစ်ကောင်စီနဲ့ပြည်သူ့စစ်ဖွဲ့တွေဟာတံဝါဘက်ကိုထွက်ပြေးသွားတယ်လို့သတင်းရင်းမြစ်တွေကပြောထားပါတယ်။အခု KIA ထိုးစစ်ဆင်နေတဲ့ဒေသဟာစစ်ကောင်စီလက်အောက်ခံဦးစကုံတိန်ရင်ရဲ့ကချင်ထုဒေသ1နယ်မြေဖြစ်ပြီးဒီနယ်မြေမှာရှိတဲ့စရုံဆော့လော်နဲ့ချီဝေမြို့တို့ကို KIA ကအချိန်တို့တွင်တိုက်ခိုက်သိမ်းပိုက်ထားပြီးဒေသတွင်းလမ်းကြောင်းတွေကိုလည်း KIA ပူးပေါင်းတပ်ကထိန်းချုပ်ထားတယ်လို့သိရပါပါခင်ဗျာ။ခုဆက်လက်ပြီးရေစကြိုမြို့ပေါ်မှာစစ်ကောင်စီတပ်ဖွဲ့နဲ့ပြူစောတီတွေပြည်သူ့ပိုင်ပစ္စည်းတွေကိုအနုကျန်းစီကနေရင်ချုပ်ကိုမိရှုဖျက်ဆီးတယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။မကွေးတိုင်းရေစကြိုမြို့ပေါ်မှာစစ်ကောင်စီနဲ့ပြူစောတီတွေပါတဲ့အင်အား60ကျော်ပါတဲ့ဖွဲ့ဟာဒေသခံပြည်သူတွေကိုအနုကျန်းစီဓားတိုက်ခါနေရင်ချုပ်ကိုဖျက်ဆီးသွားတယ်လို့ရေစကြိုသတင်းချက်လက်ကော်မတီ Info Committee ရေစကြိုကပြောပါတယ်။မနေ့ကအော်တိုဘားလ9ရက်မနက်6နာရီခန့်ကစစ်ကောင်စီနဲ့ပြူစောတီတွေပါတဲ့ဖွဲ့ဟာအမှတ်၈စိတ်တဒုက္ခရဲ့ဘလုံးကွင်းကြီးမှာရှိတဲ့ဒေါ်တန်းအေးနေအိမ်ကိုဓားတိုက်သွားရမှာသားသမီးတွေဝတ်ဆင်ထားတဲ့ရွှေဆွဲကြိုးနှက်ခတ်နဲ့လက်ကောက်ပါမချမ်းချွတ်ယူသွားတယ်လို့ဆိုပါတယ်စိတ်တဒုက္ခရဲ့ဘလုံးကွင်းကြီးဝင်းကျင်ဟာစစ်ကောင်စီတပ်ဖွဲ့အနေနဲ့ပြူစောတီတွေကင်းပွန်းဝတ်တဲ့နေရာတွေဖြစ်ပြီးမနက်၄နာရီချိန်မှပြန်သွားလေရှိတယ်လို့လည်းသိရပါတယ်အရင်နေ့နေ့လယ်၂နာရီခွဲချိန်မှလည်းအမှတ်၁တင်းနှန်းရက်နေကိုမြင့်စိုးရဲ့နေအိမ်နဲ့အခြားအိမ်တလုံးကိုစစ်ကောင်စီတပ်ဖွဲ့နဲ့ပြူစောတီတွေကအယ်ဖာကား၂စီးမြို့နယ်ထွေဦးကားတစ်စီးလုံးနဲ့ရောက်ရှိလာပြီးအိမ်ရင်းကဖိုးတဲ့ပစ္စည်းတွေကိုအတမလူရဲယူဆောင်ပြီးအိမ်နှလုံးစလုံးကိုမီးရှို့ဖျက်ဆီးသွားတယ်လို့လည်းပြောပါတယ်။ဒါပြင်အနီးမှာရှိတဲ့ဒေါ်သန်းအေးနေချံဝဲအတွင်းကအိမ်သုံးလုံးကိုဝင်ရောက်မှွေနှောက်ကရွှေလက်ဝတ်ရတနာတွေအနုကျန်းစီဓားတိုက်ယူဆောင်သွားတယ်လို့လည်းရေစကြိုသတင်းအချက်အလက်ကော်မတီ Info Committee ရေစကြိုကအတိအပြထုတ်ပြန်ထားပါတယ်။အော်တိုဘားလ2ရက်နေ့ည7နာရီခန့်ကလည်းရေစကြိုမြို့အမှတ်8ရပ်ကွက်အတွင်းကနေအချို့ဓားတိုက်ခံရပြီးဖုန်းငွေကြေးနဲ့တံမိုးကြီးပစ္စည်းယူသွားတယ်လို့ရေစကြိုမြို့ကအချို့ကဆိုပါတယ်။အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့အနေနဲ့ပြူစောတီတွေဟာရက်ခွက်တဲကင်းပရင်ဓားတိုက်သွားတာဖြစ်ပြီးပြည်သူ့ကာကွယ်ရေးဘော် PDF တွေလုတ်တဲ့အောင်ပုံမှားချိန်သွားတာလို့ဆိုပါတယ်
ခုလိုနူဂျန်စီတမျှတိုက်ခံရပေမဲ့အင်ရှင်တွေအနေနဲ့ရန်ရှာခံရမှာကြောက်တာကြောင့်မပြောရကြဘူးလို့ရေစကြိုမျိုးကန်ချိုးကပြောပါတယ်ခင်ဗျာ။အခုတကတောင်ပိုင်းစစ်တေသနယ်မြေမှာစစ်တပ်လက်ချက်ကြောင့်တပတ်တွင်းအရသာ2ဦးသေဆုံးက9ဦးဒဏ်ရာရပြီးလူငယ်89ဦးဖမ်းဆီးခံရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ပြည်သူ့ကာကွယ်တပ်မတော် PDF တောင်ပိုင်းစစ်တေသနယ်မြေမှာပြီးခဲ့တဲ့တပတ်တာအတွင်းစစ်ကောင်စီရဲ့အကြမ်းဖက်လုပ်ရက်တွေကြောင့်ကလေးငယ်2ဦးပါဝင်အရသာ2ဦးသေဆုံးကကလေးငယ်4ဦးအပါအဝင်9ဦးဒဏ်ရာရပြီးလူငယ်89ဦးဖမ်းဆီးခံခဲ့ရတယ်လို့တောင်ပိုင်းစစ်တေသကထုတ်ပြန်ပါတယ်။ဒါပြင်အကြမ်းဖက်စစ်ကောင်စီဟာစစ်မှုထမ်းအပတ်စဉ်6တွက်လူငယ်တွေကိုအကြောင်းမျိုးမျိုးနဲ့ဖမ်းဆီးတာနဲ့ချင်းကြောင်ငွေညှစ်ဖို့ဖမ်းဆီးတာတွေလုပ်ခဲ့တာကြောင့်ဖမ်းဆီးခံရသူ89ဦးရှိတယ်လို့လည်းအသိပေးထားပါတယ်။စစ်ကောင်စီတပ်ဟာစစ်သားအင်အားဖြည့်တင်းဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လမ်းသွာလမ်းလာတွေသာမကဘဲဆက်ယုံလုံသမားတွေလက်ပိဆိုင်ထိုင်းနေတဲ့လူငယ်တွေကိုပါဖမ်းဆီးခေါ်ဆောင်နေပြီ။စစ်မှုထမ်းစီရင်ပါတဲ့လူငယ်မရှိရင်များပြားတဲ့ငွေပေါင်းနာတောင်းတာတွေနေရာအများစုမှာပြုလုပ်နေတယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါပြင်ရေကြီးရေရှမ်းမှုတွေကြောင့်ရေဘေးကယ်ဆေးစခန်းတွေကိုရောက်နေတဲ့သူတွေကိုလည်းသကောင်စင်းကောက်ယူဖို့ရှိတယ်ဆိုတဲ့အကြောင်းပြချက်နဲ့အတင်းအဓမ္မနေရက်ကိုပြန်စီပြီးအိမ်နောက်စုစင်းကောက်ခံတာတွေလုပ်နေတယ်လို့လည်းသိရပါတယ်။အခုထုတ်ပြန်တဲ့ချက်တွေဟာတောင်ပိုင်းစစ်တေသကရရှိထားတဲ့အချက်လက်တွေကိုအခြေခံထားတာဖြစ်တဲ့အတွက်လက်တွေ့မြေပြင်မှာဖမ်းဆီးခံရသူနဲ့ထိခိုက်သေးဆုံးသူအရေအတွက်ပုံများနိုင်တယ်လို့အသိပေးထုတ်ပြန်ထားပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့စီးရီးသတင်းတွေကို Radio NUG သတင်းတောက်ကိုခန့်ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။